န်းအားကျွတ်နေတယ်။နောက်ပြီးတော့ပြိတ္တရဲ့တုတ်ပြန်မှုရရောနောက်ပြီးတော့ဒီကားကိုချိန်ပြတဲ့အချိန်မှာလည်းသူတို့ခံစားရတဲ့ရတာကျွန်တော်တို့ပေးခြင်းတဲ့ message ကိုတိတိယောက်ယောက်ပေးဆွနိုင်တဲ့အတွက်တိတိယောက်ယောက်ခံစားနိုင်ကြတဲ့အတွက်လည်းအဲကျွန်တော်နေပို့ပြီးတော့ဂျင်းဒူပီတီဖြစ်ရပါတယ်လို့ပြောချင်ပါတယ်။ဒီလိုမျိုးပြိတ္တတွေအများကြီးတွေ့ရတဲ့အတွက်အများကြီးပဲဝမ်းသာပါတယ်။ဒီကကျွန်တော်ရုပ်ရှင်မှာဒုတိယမြောက်ရိုက်ထားပြီးတော့ကျွန်တော်တဲ့ပထမဆုံးယုံတင်တဲ့ဇာတ်ကားဆိုတော့ကျွန်တော်ဒီတိမ်းမှာပါတဲ့အမှုပညာရှင်တွေပို့ပြီးတော့ရေခုံပါတယ်။ကျွန်တော်ဒီနေ့ဆိုလို့ရှိရင်ရှေ့ဆောင်ဟင်စိန်ကျွန်းကမုံဝင်မော်နော်ပြီးတော့ညီမတို့ဂျန်ရှိစီတီအပြိမနေ့ရမန်းလေးပေါ့တပတ်ခါဆိုလို့ရှိရင်ရန်ကုန်မှာပေါ့နော်နံပါတ်၄လိုက်ထိုးမှာပေါ့အလွယ်ပြည့်ပြိသက်တွေနဲ့ဒိုင်ရိုက်တွေ့ခွင့်ရတဲ့အတွက်လည်းရန်ဝမ်းသာပါတယ်ရန်လည်းပျော်ပါတယ်ရိုက်တော့ကတော့အမှတ်တရတွေအများကြီးပဲပေါ့နော်ဒါပေမဲ့လည်းပြန်ကြည့်တဲ့အခါကျတော့ကိုယ်လည်းရည်ကျင်ပြီးတော့ပြိသက်လည်းဖြစ်မဲ့ခံရတော့ဟိုမင်းသားကိုပေါင်မှာလက်မှတ်ထိုးခိုင်းမယ်ဆိုပြီးထမိန်ဆွဲလှန်လိုက်တာပေါ့အဲ့ဒါလေးတွေကတော့ပြန်ကြည့်တော့လည်းအမှတ်တရဖြစ်ပါတယ်မဟုတ်ဟာကျန်ရမင်းကဒီမှာပဲထိုးလိုက်တော့ဟာမဟုတ်ပါဘူးဘာလို့လဲဟိုမှာကျွန်တော်ဆိုရင်လှီတဲ့ပေါ်ကနေရေးတဲ့ခုံကြိုက်ခံပါတယ်တပည့်တော်တကားလုံးညပတ်ရိုက်တော့အေးရေဆူရဲ့အတိုင်းရိုက်ရတာပေါ့နော်ရိုက်တော့မြေမျိုးမှာသွားရတော့အေးတယ်အဲချမ်းတယ်အဲ့တော့စီးရီတက်တော့ပြီးရိုက်ရတယ်မတ်တရားငိုက်လဲငိုက်တယ်မတ်တရားပြောဖို့ကောင်းတော့ဟာရှင်းပါလားလေဟာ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 ဒီကကျွန်တော်ကဟိုပေါ့နော် DOB လို့ခေါ်တဲ့ photography writing ကိုကျွန်တော်တာဝန်ယူပြီးတော့လုပ်ရတာပေါ့နော်အဓိကတော့ဟို visual နဲ့ visual လုပ်ရတဲ့ scene လေးတွေရုပ်ရှင်ရိုက်ကူးမှုမှာဒီအဲရုပ်ရှင် camera operator နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့အလုပ်လုပ်ရတဲ့အပိုင်းမျိုးတွေမှာတော့ခက်ခဲမှုတွေရှိပါတယ်ကျွန်တော်တို့တစ်ချိန်နဲ့တစ်နေရာထဲမှာအဖြစ်အပျက်တစ်ခုအချိန်အတူတူဖြစ်ပျက်တဲ့အဖြစ်အပျက်တစ်ခုကိုပေါ်လွင်အောင်ရိုက်ကူးရတဲ့အပိုင်းလေးတွေကတော့ပုံမှန်ကျွန်တော်တို့ရိုက်နေကြတဲ့ခက်ခဲမှုတွေနဲ့ရှိတယ်လို့ပြောလို့ရပါတယ်ဗျာ။ဒီလိုမျိုးတော့ဒီပထမဆုံးကဘာရိုက်ကမှလဲပေါ့ဆိုတော့အဲနဲ့ဟိုတောင်ပေါ်တက်ခါမယ်ကြည့်ရတောင်ပေါ်အကြီးပဲ။ Oh my god အဲ့တောင်ပေါ်တကယ်တက်ရမှာဟုတ်တယ်တဲ့ဘယ်လောက်ထိတက်ရမှာဟိုးပေါ်ထိတက်ရမှာဆိုတော့အဲ့တောင်ပေါ်ကြီးကိုခက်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 သွားပြီးတော့မှအဲ့တောင်ပေါ်တက်ပြီးတော့အဘိုးရိုက်ရတယ်နောက်ပြီးတော့အဲ့တော့ဆိုရင်ဟိုကစကတ်လေးကွက်ထားပေါ့အဲ့တော့ဆိုရင်နက်နက်သီးအစူးတွေပေါ့နော်အာဖျက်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 နဲ့အဲ့လိုစူးတယ်ပေါ့ဟိုရောက်တော့ပျော်ဖို့တော့ကောင်းပါတယ်တော်တော်ရှူကင်းနေရအရန်လှတယ်နောက်ပြီးတော့ဒီဇက်ဝင်ကန်းနေတယ်မှာလဲရှူကင်းနေအရန်လှအောင်တွေ့ရမှာနော်ရှေးတန်လာကြတယ်ဆိုရင်ညီမတို့ဒီတရေတွေပုံစံနေနေပေါ့နော်ဟိုညီမတို့၄ယောက်လုံးအာမနှမ်းမြဲရယ်ညီမတို့မပုတ်ဘူးဟိုဟာတို့အကုန်လုံးပေါ့နော်ဟိုတကယ်ပုံစံနေနဲ့ဝတ်ပြီးတော့ဟိုတရုပ်ဆောင်တဲ့ဆင်းဆိုရင်တကယ်ဟိုတောအုပ်ကြီးရဲ့မှာရက်ရတာပေါ့နော်အဲ့ဒီလည်းမှတ်တရရှိပါရဲ့ကျွန်တော်နေနဲ့ဇကားကိုတကားလုံးကိုခြုံပြီးတော့ပြန်ပြီးကြည့်ပြီးတော့ပိတ်သက်တဲ့အောင်နေဆုံးပြမယ်ဆိုဒီကားလေးကြောက်စရာလည်းကောင်းတယ်ဒီစရာလေးလည်းပါတယ်ဘဝအတွက်စဉ်းစားစရာပေါ့ပေချင်းတရားနဲ့ဆိုင်တဲ့ရတာလေးလည်းပါပါတော့အဲ့ဒါအဝေးသားရဲ့ပထမဆုံးပွဲဥတ်တက်ကနောက်ပြီးတော့ကိုနီတူကလည်းဒီကားရဲ့ DOP ပေါ့နော်အဲပထမဆုံး DOP အနေနဲ့တာဝန်ယူတယ် makeup ပိုင်းလည်းသူကတွဲဖက်အနေနဲ့တာဝန်ယူတယ်အဲ့တော့ကျွန်တော်တို့တွေအဖွဲ့လုံးရဲ့ကြိုးစားအထောက်အမှုတွေကိုပိတ်သက်တည်နေနဲ့လာရောက်ပြီးတော့အခဲပြတ်ပေးကြပါအောင်အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်